ကျွန်တော်ဖြစ်တဲ့ပြဿနာကဘဝတစ်ခုလုံးအဲ့လိုဒီလိုဖြစ်သွားတဲ့ပြဿနာရန်ကုန်မှာနေလို့မရတော့လေမိဘတွေကိုလည်းကျွန်တော်ပြောတယ်ကျွန်တော်ဒီလိုစီစဉ်လိုက်တယ်ဒီမှာနေလို့ရအောင်ကျွန်တော်ဖန်လေးလိုက်တယ်အဲ့ဒီမှာကျောလက်ထဲမှာပတ်စံ2000ပဲရှိတယ်ကျွန်တော်နဲ့အတူ3နှစ်လောက်တော့ဒုက္ခခံပေးပါ3နှစ်လောက်တော့ဒုက္ခရောက်လိမ့်မယ်အမမလုံခြုံတာရှိမယ်အဲကျွန်တော်ချမ်းမကတ်နိုင်တော့လေလုံခြုံမှုမရှိတာရှိမယ်။နောက်ပြေးကြီးတဲ့ကိစ္စရှိမယ်။အဲ့လိုမျိုးဖက်ဖက်ကပြဿနာတော့ရှိတယ်။ကြံတာကတော့ပတ်စံမရှိလဲစိတ်ချမ်းသာပါတယ်။မိသားစုတိုင်းသူတိုင်းဘဝတိုင်းမှာပြဿနာဆိုတာရှိရတယ်နော်။ပြဿနာတေးသေးကြီးကြီးကွာလေဘဝပြတ်သွားနိုင်လောက်တဲ့ပြဿနာရှိကောင်းရှိနိုင်တယ်လို့စကားများယုံလောက်တဲ့ပြဿနာတွေလည်းရှိနိုင်တယ်ဆိုတော့ကျွန်တော်ဖြစ်တဲ့ပြဿနာကဘဝတစ်ခုလုံးအဲ့လိုဒီလိုဖြစ်သွားတဲ့ပြဿနာဘာကြောင့်ဖြစ်တယ်ဘာတွေဘလို့တွေဖြစ်သွားတယ်ကျွန်တော်မပြောနိုင်ဘူးဘာဖြစ်လို့လဲဆိုတော့ဇလန်းထဲမှာကျွန်တော်ချိရတဲ့သူတွေပါရတော့ကျွန်တော်သူတို့ကိုမထိခိုက်စေချင်ဘူးအဲ့တော့အားလုံးကျွန်တော်ကောင်းမင်းခံလိုက်တယ်အဲ့တော့အဲ့လိုဘဝအဲ့လိုဖြစ်သွားတယ်ဖြစ်သွားတာကိုကျွန်တော်သင်ငန်းဝတ်နဲ့တနည်းကိုပြဿနာတစ်မျိုးစီဒီနေ့ကဒါဖြစ်သွားပြီမိမဒါမရှိတော့ဘူးโอเคမရှိဘူးလက်ခံလိုက်နောက်တနည်းဒါလည်းမရှိတော့မရှိဘူးရတယ်နောက်တနည်းဒါလည်းမရှိတော့ဘာမှမရှိတော့ဘာမှရှိတော့အဲ့ဒါတွေအကုန်လုံးကိုကျွန်တော်လက်ခံတယ်အဓိကလက်ခံမှုပဲကျွန်တော်လက်မခံနိုင်ဘူးဆိုကျွန်တော်ဘာမှဆက်လုပ်လို့မရဘူးကျွန်တော်လက်ခံအနေတိုင်းလက်ခံအေးမရှိတော့ရတယ်မရှိလဲရတယ်ငါလုံနိုင်တယ်မရှိလဲရတယ်ပြန်ပြီးတော့စူးစမ်းရတာပေါ့နော်စူးစမ်းကျွန်တော်မိဘတွေကိုလည်းကျွန်တော်ပြောတယ်ကျွန်တော်ဒီလိုစီစဉ်လိုက်တယ်ဒီမှာနေလို့ရအောင်ကျွန်တော်ဖန်လေးလိုက်တယ်ရန်ကုန်မှာနေလို့မရတော့လေကျွန်တော်မှဖန်လေးလိုက်တယ်ကျွန်တော်နဲ့အတူ3နှစ်လောက်တော့ဒုက္ခခံပေးပါ3နှစ်လောက်တော့ဒုက္ခရောက်လိမ့်မယ်အမမလုံခြုံတာရှိမယ်ကြည့်ကြည့်တာတို့တဘာဝပေးရနေရှိမတ္တိဆန်နေအန်နေဆိုတော့တော်ရဲမှဆိုတော့အဲ့လိုမျိုးရှိမယ်တိခံပြီးပါဆိုတော့တို့လည်းတိခံပြီးနေတယ်အာပြီးတော့ကျွန်တော်ဘယ်သူနဲ့မှမတွေ့ရဘူးကျွန်တော်အဲ့မှာပဲဘာဆက်လောက်ရမလဲဦးနေ့တိုင်းစဉ်းစားတယ်ဖရားတရားလည်းလုတ်ဖြစ်တယ်နေ့တိုင်းအဲ့ဒါစဉ်းစားတယ်အဲ့ကာလတိုင်းမှာလေကျွန်တော်စီကိုရောက်လာတဲ့အလုတ်ကိစ္စမှန်တယ်များကျွန်တော်ဘာတစ်ခုမှလက်မခံခဲ့ဘူးကျွန်တော်လည်းအဆင်မပြေဘူးကျွန်တော်မှစားဖို့တောက်ဖို့တော့ခက်ခဲနေဒါပေမဲ့ကျွန်တော်လက်မခံခဲ့ဘူးတပွဲလာမသိဘူးကျွန်တော်လက်ခံမှုစူးစမ်းလိုက်တယ်စူးစမ်းလိုက်တာမှာကျွန်တော်အမြင်ဆောင်ကြရပေါ့နော်အမြင်ဆောင်တော့ပြောတယ်ပြောတာတော့ပြောမှာပဲလေနော်အမြင်ဆောင်ရင်တော့ပြောမှာပဲဒါပေမဲ့ကျွန်တော်ကိုအားပေးနေရပေးသက်တယ်တယောက်ကကျွန်တော် Instagram မှာလာပြောအဲ့စကားကြောင့်ကျွန်တော်အခုလို့ဖြစ်အောင်လှုပ်လာလှုပ်လိုက်တာပေါ့နော်ဒီလောက်ကလွယ်တခြားလို့မလှုပ်တတ်ဘူးလားကျွန်တော်လာပြောခြားစီးပွားရေးလေးပါလေခင်ဗျာလှုပ်ပါလားခင်ဗျာနေထားနေပါသူပြောနေနေသူလာပြောနေတဲ့ကောင်ရဲ့ဘဝကဘာဖြစ်နေဆိုတော့သူမသိဘူးကျွန်တော်အနေနဲ့လည်းသူရှင်းပြလို့မရဘူးဆိုတော့အဲဒီမှာကျောလက်ထဲမှာပတ်စံ2000ပဲရှိတယ်ကျွန်တော်မနေ့ပြန်ဖာစားရမလဲဆိုတော့မိဘကိုဖာကျွေးရမလဲကျွန်တော်မသိဘူးအဲ့တော့သူကျွန်တော်စီးပွားရေးလာလုပ်ခိုင်းအခုချိန်ဒီလဲကျွန်တော်သူ unblock ဒီ block ဒီပိုင်းမလုပ်ပါဘူးကျွန်တော်ထားရတယ်မြင်အောင်လို့အဲ့တော့ကျွန်တော်တွေးလိုက်တယ်အေးဟုတ်ပြီငါသချင်းမစိုးတဲ့ငါတုံးလို့မရတော့ဘူးလားလို့တင်လာသချင်းမစိုးတဲ့ငါတုံးမဝင်တော့ဘူးလားပေါ့ကျွန်တော်တွေးတာပေါ့သချင်းဆိုတာမဟုတ်တဲ့အနုပညာလောက်တာအနုပညာနဲ့ပတ်သက်တာမဟုတ်တဲ့တခြားငွေစည်းကြောင်းတစ်ခုကိုကျွန်တော်အိုင်နီယာစပြီးတော့ကျွန်တော်ဘွားထဲမှာရှိအောင်ကျွန်တော်အပြင်ပန်းခံပြီးလုပ်တယ်တနည်းလောက်ချိန်ယူလိုက်ရတယ်အဲ့တော့တခြားငွေစည်းတဲ့ဟာကျွန်တော်သချင်းဆိုစရာမလိုဘဲနဲ့ပတ်ဆံရမယ့်ဟာတစ်ခုကိုကျွန်တော်လုပ်လိုက်တယ်အဲ့လုပ်လိုက်ပြီးတော့ကျွန်တော်ပြန်ရှုံးထားတယ်အခုလိုအလုပ်လေးတွေပြန်ရလာတော့လေသင်ပြေးသွားတာပေါ့နော်အဲ့ဒါပါဒါပေမဲ့ကျွန်တော်ကိုယ်တိုင်ကလည်းအိုးအရင်နေအဲ့လိုဂျုံကြိုက်ခဲ့ရင် interview တွေပါမင်းလည်းကျွန်တော်ဖြေးလေးဖြေးတာရှိရလေကျွန်တော်အသက်ကြီးလာရင်တော့ကျွန်တော်အစ်ပင်နေရှိတဲ့နေရာအဲ့လိုလူတွေနဲ့ဝေးကြီးနေရာမှာကျွန်တော်တက်တက်လေးနေရင်ねဆိုတော့အသက်မကြီးသေးဘဲနဲ့ကျွန်တော်အဲ့ဒါကိုနေလိုက်ရတဲ့သဘောမျိုးပေါ့အဲ့တော့လူကတော့တကယ်နေထိုင်မှုပြောင်းတော့လူပင်မန်းနဲ့ခန္ဓာကိုယ်ပြင်အမေတို့လည်းအဲ့လိုပဲပေါ့နော်အမေရောဖေရောဟာဖေဆိုလည်းအပင်နေဆိုင်ရတာဝါသနာပါတယ်ချမ်းကြီးကျယ်ကြီးထဲမှာပင်နေဆိုင်တယ်ဆိုတော့စိတ်ကတော့စိတ်ချမ်းသာတယ်ကျွန်တော်တို့မှာဘာမှသိများများဆဆမရှိပြီမဲ့စိတ်ချမ်းသာတယ်ဒါပေမဲ့နေရထိုင်ရတာတော့တိလုံခြုံမှုမရှိတာတို့အဲကျွန်တော်ချမ်းမကတ်နိုင်တော့လေလုံခြုံမှုမရှိတာရှိမယ်နောက်ပြေးကြီးတဲ့ကိစ္စရှိမယ်အဲ့လိုမျိုးဖက်ဖက်ကပြဿနာတော့ရှိတယ်ကြံတာကတော့ပတ်စံမရှိလဲစိတ်ချမ်းသာပါတယ်ဘလူလောကရန်လာလာကိုခဏရှိသွားတာအဲ့ဘောခဏရှိသွားမလားတော့ကျွန်တော်မသိဘူးဒါပေမဲ့ခဏရှိရမှာလာရှိမလားမရှိမလားမသိရှိကိုရှိရမယ်ဒါပေမဲ့ရှိကိုရှိရမယ်ဘာမှပြန်ပြီးပြောလို့မှမရတာเนาะခဏရှိမှကိုရမှာကျွန်တော်လေဟိုပေါ့ဆက်ရှင်နေပြည့်ပြည့်ရဲ့နောက်ပိုင်းမှာအဲ့လိုမျိုးဘယ်လိုပြောမလဲကိုရင်ကနေဖုန်ကြီးတင်ငန်းပေါ့เนาะအဲ့လိုဖြစ်အဲ့လိုဝစ်တာရှေ့မှာကျွန်တော်နှစ်ချိန်လောက်ဝစ်ဖို့တယ်ကျွန်တော်မနေနိုင်ဘူးလေ
ကျွန်တော်အိမ်မဲပြန်ကျင်လာတယ်လို့လူတချင်းတွေပဲပြေးနာထောင်ကျင်တယ်လို့လူတစ်ခုခုလှုပ်ချင်လေတာပေါ့နော်မနေနိုင်ဘူးအဲ့တော့ကျွန်တော်အလုံးလုံးဝင်လဲ3ရက်3ရက်5ရက်ပြင်ပြန်လာပဲအခုလည်းအဲ့တစ်ခေါက်ကလည်းကျွန်တော်4ရက်လောက်တကြံတွင်းလေးဝတ်ဖို့သွားလိုက်ပြီးတော့ဘဝထဲမှာလူတခြားပြဿနာတွေကရောက်လာတယ်ပြီးတော့ကျွန်တော်အိမ်ပြန်လို့မရတော့ဘူးကျွန်တော်ဖုန်းလည်းဘယ်သူနဲ့မှပြောလို့မရတော့ဘူးဖုန်းလည်းဆက်သွယ်မရတော့ဘူးဆိုတော့အဲ့မှာတောင်းတင်သွားတယ်ပေါ့တောင်းတင်သွားတော့ကျွန်တော်အကြောင်းနိုင်ဘုန်းကြီးကမပြောလဲဆိုတော့ဆက်စားချင်းကျွန်တော်သင်ငန်းစီးတဲ့ညမှာပဲဟိုကျွန်တော်အကြောင်းလည်းသိရအောင်เนาะကျွန်တော်အမှုပညာလုပ်နေတဲ့လူဒီတိုင်းပဲကိုယ့်ကိုကာယကောင်းဒီကောင်ဘာမှလည်းသိရမဟုတ်ဘူးဆိုတော့ဒီကောင်စင်ကျင်နိုင်မှလည်းမဟုတ်ဘူးဒီကောင်နေနိုင်မှလည်းမဟုတ်ဘူးအဲ့တော့ဘုန်းကြီးကတခုံးပဲပြောတယ်ပြဘာမှမင်းကိုအများကြီးမပြောဘူးဟိုကမလုံနဲ့ဒီဟာမလုံနဲ့ဟိုလိုနေဒီလိုနေလဲငါတို့မပြောဘူးလွတ်လွတ်လပ်လပ်နေပါဒါပေမဲ့တခုပဲသင်ငန်းစီးထားပြီးဖြစ်တဲ့အတွက်ဘာပဲဖြစ်လာစိတ်ကိုထိမ့်မှာပဲပြောတယ်စိတ်လေးတခုကိုပဲထိမ့်မှာဆိုအဲ့ဟာနဲ့ပဲကျွန်တော်သုံးလာလုံးနေတာဖြစ်တာပေါ့ဗျာဒီမှာဒေါ်လာထွက်လာတာရှိတယ်တခုခုလုတ်ပြလိုက်ရှင်တာရှိတယ်ခြေကွဲလာတာရှိတယ်အဲ့ဒါအကုန်လုံးကိုဘုန်းကြီးပြောတယ်စိတ်ကိုထိမ့်မှာဆိုရင်ဟာတခုလေးနဲ့ပဲထိမ့်တာကျွန်တော်တို့စားတော့ရဆိုလဲစားတာချင်းကျွန်တော်အဆင်မပြေဘူးလေကျွန်တော်ညီပါလိုက်စားတာချင်းတော့ကျွန်တော်တို့ဆုံးစားရင်စားလို့မဝင်တော့အဲ့လိုခောက်ဆွဲတွေပါတယ်လုတ်ခိုင်းပြီးတော့စားရရှင်နောက်ကျတော့ကျွန်တော်ရိုးသွားတယ်ဆိုမှအဲ့လိုဘုန်းကြီးအဲ့လိုလုတ်စားလို့မရဘူးလေမရတော့ဝင်းနီးနဲ့ဟိုလို heavy မနေနိုင်ဘူးဆိုရင်တောင်မှကျွန်တော်မကောင်းတဲ့ຢာတွေမလုံမိအောင်မတွေးမိအောင်နေတယ်စိတ်ကိုကျွန်တော်ထိမ့်ပြီးတော့တောင်းလာလို့နေတယ်เนาะအဲ့ရောက်မှကျွန်တော်မေတ္တာတုံးနဲ့မင်္ဂလာတုံးကိုငါဒီမှာဖုန်ကြီးသင်္ကန်းစီးနေစဉ်ကာလာတွေတော့ရအောင်ငါလုံမယ်အာကုံဆောင်နိုင်အောင်ငါလုံမယ်ဆိုပြီးကျွန်တော်အဲ့လိုအာယုံသွန်းစားတယ်ဖျားသွားတယ်ပြီးရင်ကျွန်တော်တော်ကြီးလေးကိုကျွန်တော်လမ်းလျှောက်တယ်အဲ့လိုနေထွက်တဲ့ဒီမနက်၈နာရီလောက်ထိကျွန်တော်လမ်းလျှောက်သွားတယ်ဖျားစာရွတ်တယ်ရွတ်ပြီးရင်အဲ့တော်ရဲရပဲအဲ့လိုရေစင်ကြီးမှမှထိုင်ပြီးကျွန်တော်ဖျားစာကြက်တယ်အဖေအားကြက်တယ်ပြီးရင်ကျွန်တော်ဘွာထဲမှာရှိတဲ့ပြဿနာတွေကျွန်တော်ဘလို့ဖြေရှင်းရမလဲဆိုတာကိုတွေးတယ်အဲညဘကြရင်ဘုရားရှိခိုးတရားထိုင်တယ်အဲ့လိုလီနေလို့လဲအားလုံးအဆင်ပြေသွားတယ်ထင်တာပါဗျာအားလုံးပဲပျော်ရွှင်ပါသေးကျမ်းပါပါသေးအန်ရခင်ပါသေးလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်လည်းတတ်နိုင်သလောက်ကြိုးစားပြီးအကောင်းဆုံးဖြစ်အောင်အသက်ရှင်နေထိုင်နေပါတယ်ကျေးဇူးများရှိတင်ပါတယ်လို့ပြောချင်ပါတယ်